ဘက်လိုက်ပြီးတော့ယာဒူတိုးပေးမိလို့ရှိရင်ဘာတွေဖြစ်လာနိုင်တယ်လဲအဲအကြောင်းအရာလေးကဒီ leader တွေအားလုံးစိတ်ဝင်စားမယ်လို့ကျွန်တော်နေနဲ့ယုံကြည်တယ်အဲ့တော့ဘက်လိုက်ပြီးတော့ယာဒူတိုးရဲဆိုတဲ့အခြေအနေမျိုးဒီမှာမိတ်ဆွေတွေရဲ့ဘဝမှာလည်းအများကြီးကြုံမှုလေးမြင်တယ်ဆိုတော့ဆိုလိုတဲ့ဘဝကဟလာပါလေဒီတော်တဲ့လူကိုနေရာမပေးဘဲနဲ့မတော်တဲ့လူကိုနေရာပေးလိုက်တာမျိုးဒါမှမဟုတ်ဟလာပါလေတကယ်နေရာပေးတဲ့လူမပေးဘဲနဲ့ဒီအမျိုးတော်တဲ့လူကိုသွားပြီးတော့ပေးလိုက်တာမျိုးအဲ့လိုမျိုးတွေဖြစ်လာရင်လုပ်ငန်းမှာဘလိုမျိုးဆိုးကျိုးတွေဖြစ်နိုင်လဲ။ဒါဒီမှာရှိတဲ့မိတ်ဆွေတွေတည်ထားတဲ့ချက်တွေအများကြီးရှိမယ်။အဲ့တော့ကျွန်တော်မြင်တဲ့အချက်လေး၄ချက်ကိုဆွေးနွေးရမယ်ဆိုရင်နံပါတ်၁ကတော့အရေးအချင်းမရှိတဲ့လူတွေနေရာရလာနိုင်တယ်။အဲ့တော့အရေးအချင်းမရှိတဲ့လူတွေနေရာယူလာတော့လုပ်ငန်းကိုပျက်စီးစေတဲ့အရာမရှိဘူး။အဲ့တော့ဆိုလိုတဲ့ဘောကလုပ်ငန်းတစ်ခုကိုအောင်မြင်ဖို့ဆိုလို့ရှိရင်သူ့နေရာနဲ့သူအရေးအချင်းရှိတဲ့လူတာဝန်ယူတာဝန်ခံနိုင်တဲ့လူတွေကတာဝန်ယူအောင်ဖြစ်တယ်။ဒါပေမဲ့ကိုကအရေးအချင်းမရှိတဲ့လူတွေသွားပြီးတော့နေရာပေးလိုက်ပြီလို့ရှိရင်အဲ့လုပ်ငန်းကဟလာဒီမကောင်းတဲ့အကျိုးဆက်တွေဟလာဒီဥပမာအဖြစ်နံပါတ်၁မှာအရေးချင်းရှိတဲ့လူတွေစိတ်ပြက်ပြီးတော့ထွက်သွားတာမျိုးတွေကြုံရနိုင်တယ်။အဲ့တော့အရေးချင်းရှိတဲ့လူတွေကကိုယ့်ရဲ့လုပ်ငန်းမှာဆက်ပြီးတော့နေနေမှလုပ်ငန်းပုံပုံတိုးတက်လာမှာနောက်ထပ်အရေးချင်းရှိတဲ့လူတွေရောက်လာမှလုပ်ငန်းကိုကျွန်တော်တို့ကဒီအချိန်ဟုံမြင့်နိုင်မယ်ပို့ပြီးတော့တိုးတက်အောင်လုပ်နိုင်မယ်။အဲ့တော့အဲ့ဒီအစားအရေးချင်းမရှိတဲ့လူတွေကနေရာယူလာတယ်ရှိတဲ့လူတွေကစိတ်ပြက်ပြီးထွက်သွားတာ။ဒါဆိုရင်လုပ်ငန်းအတွက်ကိုအများကြီးထိခိုက်ဆုံးရှုံးမှုတွေဖြစ်နိုင်တယ်။နံပါတ်3ကတော့ဘာလို့ဆိုတော့အချင်းချင်းစိတ်ဝမ်းကွဲမှုတွေဖြစ်လာနိုင်တယ်။အဲ့တော့ငါ့ကိုကျတော့ယာဒူမတိုးပေးဘူးသူ့ကိုကျတော့ယာဒူတိုးပေးတယ်။တော်တဲ့လူကိုမတိုးပေးဘူးညံ့တဲ့လူတိုးပေးတာ။ဟလာလုပ်ငန်းရှင်ကဟလာဒီသူ့အနေနဲ့အဆင်ပြေသလိုလုပ်နေပေမဲ့ဒီဝန်ထမ်းတွေကသိတယ်မတော်တဲ့လူတွေကရနေပါလားဆိုတော့ဝန်ထမ်းတွေကသိတဲ့ခါကျတော့သူ့ကိုမလေးစားဘူးအဲ့တော့အချင်းချင်းနဲ့စိတ်ဝမ်းကွဲမယ်ဥပေါင်းဆောင်ရွက်မှုတွေမရှိတော့ဘူးအဆင်မပြေတာတွေအများကြီးဖြစ်မှာအဲ့ဒါဆိုနံပါတ်၄ရပါလဲလုပ်ငန်းတိုးတက်မှုတွေနှောင့်နှေးနိုင်လုပ်ငန်းဖွံ့ဖြိုးတိုးတက်မှုတွေနှောင့်နှေးနိုင်အဲ့တော့ဖြစ်တဲ့နာကပါလဲဖြစ်တဲ့နာရေချင်းရှိတဲ့လူတော်တဲ့လူထိုက်တန်တဲ့လူသူ့ကိုနေရာပေးတာဖြစ်တဲ့နဲ့အဲ့ဒါကြောင့်ကိုယ့်ရဲ့ယာဒူတင်ပေးတဲ့ process ကိုပြန်ပြီးတော့သုံးသပ်ကြည့်ပါငါမြန်တစ်ခါတလေဘက်လိုက်နေမိသလားဆိုတာကိုပြန်ပြီးတော့ဆင်ခြင်ကြည့်ပါဥဆောင်တဲ့လူတွေ leadership ကောင်းမှုလို့လေ leadership မကောင်းမှုနဲ့လုပ်ငန်းဘလို့မှတိုးတက်နိုင်မှာမဟုတ်ဘူးကျွန်တော်ဆရာ John C. Maxwell ပြောတယ်အရာအလုံးအခေါင်းဆောင်မှုပုံမှာမူတည်ပြီးတော့မြင့်တက်တယ်နှိမ့်ကြတယ်ခေါင်းဆောင်မှုမကောင်းရင်ခေါင်းဆောင်မှုသာလွဲနေလုပ်ငန်းဘလို့မှတိုးတက်နိုင်မှာမဟုတ်ဘူးအဲ့တော့မိတ်ဆွေရဲ့လုပ်ငန်းကတိုးတက်တဲ့လောက်မတိုးတက်ဘူးဆိုရင်မိတ်ဆွေနဲ့ဆိုင်နေမိတ်ဆွေရဲ့ဝင်ငွေကတိုးတက်တဲ့လောက်မတိုးတက်ဘူးဆိုရင်မိတ်ဆွေရဲ့ခေါင်းဆောင်မှုနဲ့ဆိုင်နေဒါအဲ့တို့ကြောင့်ခေါင်းဆောင်မှုရခြင်းတက်မလာမချင်းကျန်တာတွေအားလုံးလိုက်ပြီးတော့တက်လာဖို့ဆိုတာမဖြစ်နိုင်ဘူး။အဲ့တော့အဲ့ဒီအတွက်ကြောင့်ဒီမှာရှိတဲ့မိတ်ဆွေတွေနဲ့စန္ဒမူနာယူရလောက်တဲ့ leader တယောက်ဖြစ်လာအောင်ကြိုးစားပါပြင်ဆင်ပါ။အကယ်၍မြန်ခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့လက်တွေ့ကြကြပြုမြင်ခြင်းနဲ့ကိုယ်မှာရှိတဲ့ဒီမကောင်းတဲ့စိတ်ခံစားမှုတွေမကောင်းတဲ့အတွေးခေါ်တွေအဲ့လားဒါတွေကိုပြင်ခြင်းနဲ့လုပ်ငန်းကိုစနစ်ကျခြင်းနဲ့ပြီးတော့ဒီလုပ်ငန်းဖွံ့ဖြိုးတိုးတက်မှုအချိန်ဟုန်မြင့်ခြင်းနဲ့ plan တွေဘာတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ရှင်းရှင်းလင်းလင်းရှင်းလာခြင်းနဲ့ဆိုရင်ကျွန်တော်တို့ breakthrough coaching training and consulting ရဲ့ transformational leadership journey ဆိုတဲ့သင်တန်း TRJ ဆိုတဲ့သင်တန်းလေးမနက်9နာရီကနေည9နာရီ3ရက်တက်ရတယ်မိတ်ဆွေအနေနဲ့မနက်9နာရီကနေည9နာရီအချိန်ပေးနိုင်ပါမလားလို့စဉ်းစားရင်စဉ်းစားလိမ့်မယ်ဒါပေမဲ့အဲ့ဒီအချိန်သာပေးခဲ့မယ်ဆိုလို့ရှိရင်မိတ်ဆွေလုပ်ငန်းကိုနောက်တစ်ဆင့်ညှင့်နေမှုတော့ကိုအရန်ကိုကောင်းမွန်တဲ့ဆုံးဖြတ်ချက်ဖြစ်သွားလိမ့်မယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ဒါအဲ့တော့ကြောင့်ဟလာဒီမိတ်ဆွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းကိုလာမယ့်တစ်နှစ်ခွဲအတွင်းမှာသိသာတိုးတက်ခြင်းနဲ့ကိုယ့်ရဲ့အလုပ်ကံကိုလာမယ့်တစ်နှစ်ခွဲအတွင်းမှာတကယ်ကိုအချိန်ဟုန်မြင့်နေတယ်ဟလာဘဝမှာပို့ပြီးတော့အတိတ်ပဲရှိရှိစိတ်ချမ်းသာနဲ့နေပြီးတော့လူတွေကိုအကျိုးပြုနိုင်တဲ့ဥဆောင်သူတယောက်ဖြစ်ချင်တယ်ဆိုလို့ရှိရင်Breakthrough Coaching Training and Consulting ကိုဆက်သွယ်ပါ။ဟာလာဒီကျွန်တော်ရဲ့ post ောက်မှာဒီ TRJ ဆိုပြီးတော့ရေးခဲ့လို့ချင်းကျွန်တော် Breakthrough ကနေပြီးတော့လည်းဆက်သွယ်ပေးပါလိမ့်မယ်။အားမောရင်ကျွန်တော်ရဲ့နိုင်ဝင်းအောင် CEO Coach ဆိုတဲ့ Facebook page ကိုလည်းဟာလာဒီဆက်သွယ်ပြီးတော့ TRJ သင်တန်းတက်ချင်ပါတယ်ဆိုပြီးတော့လည်းစုံစမ်းလို့လည်းရပါတယ်။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်။ TRJ သင်တန်းမှာပြန်ပြီးတော့တွေ့ကြပါမယ်။ကျေးဇူးအများကြီးတင်ပါတယ်။